ခုတင်ဆက်ပေးမယ့်အားကစားသတင်းကတော့ Real Madrid ကိုပြောင်းရွှေ့ရမယ့်အခွင့်အရေးကြောင့်6နှစ်ကြာကစားခဲ့တဲ့ Spartan ကိုစွန့်ခွာခဲ့တာဖြစ်ကြောင်း Grabe ပြောကြားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ Spartan ရဲ့တောင်ပန်ကစားသမား Grabe ဟာ Spartan မှာပျော်ရွှင်ပေးမယ့်လဲ Real Madrid အသင်းရဲ့ကမ်းလှမ်းမှုကိုငြင်းဆန်ရမတတ်နိုင်ခဲ့တာကြောင့် Spartan နဲ့လမ်းကွဲဖို့အချိန်ရောက်ပြီလို့ယူဆခဲ့တယ်လို့ပြောကြားခဲ့ပြီးအသင်းနဲ့တကွာဥက္ကဋ္ဌနီးပြနဲ့အသင်းဖော်များအားလုံးကိုအထူးကျေးဇူးတင်တယ်လို့ပြောကြားခဲ့ပါတယ်။Real Madrid အသင်းဘက်မှထွက်ပေါ်လာတဲ့သတင်းတွေအရအဲ့ဒီပြောင်းရွှေ့မှာပြောင်းရွှေ့ခြင်းပေါင်း88တန်းနဲ့အပြီးတက်နိုင်ခဲ့တယ်လို့ဖော်ပြခဲ့ကြပေမဲ့လည်း Spa အသင်းနဲ့နေဆက်သူများနဲ့ British Media များကဘေးရဲ့ပြောင်းရွှေ့ခြင်းမှာပေါင်း86တန်းဖြစ်တယ်လို့ဖော်ပြခဲ့ကြပါတယ်။အဲ့ဒီပြောင်းရွှေ့ခြင်းအတိုင်းဆိုပါက Ronaldo 2009ခုနှစ်က Man U မှာ Real Madrid အသင်းကိုပြောင်းရွှေ့စဉ်ကကမ္ဘာစံချိန်တွေပြောင်းရွှေ့ခြင်းပေါင်းတန်း80ကိုကျော်လွန်သွားမှလည်းဖြစ်ပါတယ်။Real Madrid အသင်းဟာဘေးကို6နှစ်စာချုပ်ချုပ်ဆိုခဲ့ပြီးသူ့ရဲ့လာဆောင်ငွေကိုလည်းတပတ်လောက်ခပေါင်း 25,600 အထိပေးချေခဲ့ရတယ်လို့သိရပါဗျ။ဘေးဟာအသင်းဟောင်းစပါအသင်းနဲ့ပတ်သက်ပြီးကျွန်တော်မရှိပင်မဲ့အနာဂတ်မှာအောင်မြင်မှုတွေပိုင်ဆိုင်နေပါစေလို့ပြောကြခဲ့ပါဗျ။စပါအသင်းဥက္ကဋ္ဌလီဗိုင်းကလည်းအားလုံးကောင်းဖို့အတွက်ဒီလိုဆုံးဖြတ်ချက်ကိုချခဲ့တာဖြစ်ပါကြောင်းသူ့ရဲ့အနာဂတ်မှာအကောင်းဆုံးတွေကိုပဲပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းလိုက်ပြီးစပါအသင်းကလည်းသူ့ကိုအမြဲတမ်းကြိုးစားနေမှာပါလို့ပြောကြခဲ့ပါဗျ။အသင်းနည်းပြဘိုအက်ကလည်းဘေးဟာတကယ်ကိုအာအသင်းစရာကောင်းတဲ့ကစားသမားတစ်ဦးဖြစ်ပါကြောင်းစပါအသင်းအတွက်သူအကောင်းဆုံးတွေကိုဆွမ်းဆောင်ပေးသွားခဲ့ပါတယ်လို့ပြောကြားခဲ့ပါတယ်